쓰는 느낌 많이. 아, 샤의 요새야. 어, 지금 요새 술이 야야 돌아들래. 그냥 아자들 가네. ဘာဒီကရကျွန်တော်ကျမရဲ့ကိစ္စလေးရှိနေဆရာဝန်ဟိုဘက်ကဒီ chai ဘက်ကသူတို့ date ပေးထားရှိတယ်အဲဆရာဝန်ကလည်းနာမည်ကြီးဆရာဝန်ပြီးတော့သူစီမားလည်းဒီဟိုဘောနော် professional ဒီအားကစားသမားတွေကအများအနေ date တွေပြည်နေတော့သူပေးတဲ့ date ကိုကျွန်တော်ကယူရတဲ့သဘောမှာဖြစ်နေကျွန်တော်လုပ်ချင်တဲ့ date ကျွန်တော်လုပ်လို့မရတဲ့အခြေအနေမျိုးမှာရှိရပါတော့အာပြီးတော့ခွဲဖို့ကလည်းနည်းလို့နေပြီ also တန်အားနဲ့ကြာပြီဆိုတော့လိုအပ်နေပြီဆိုတော့အချိန်အားနဲ့တကယ်ကိုတိုက်ဆန်ဆန်အိုက်ကာလာကြီးဖြစ်အာပြောရရင်လည်း OK မလိုင်းပြောရင်တော့မားဝတ်တာဒီ award တွေပဲချိန်ပြီးရတယ်လုံးထားမရှိဘူးပြီးတော့ဒီတို့တို့နှစ်စဉ်ပေးခဲ့တဲ့ award တွေကိုပြန်ကြည့်လဲအမနဲ့သိပြောကြိုက်ကြည့်မှုမရှိဘူးလို့ခံစားရတာအဲ့တော့အမအနေနဲ့ကတော့အနောက်ကအတွက်ပဲပို့ပြီးတော့စိတ်လှုပ်ရှားတယ်ပေါ့မလိုင်းပြောရင်တော့အရင် inspire ဖြစ်တယ်ပေါ့နော်အာအခုဒီနေ့နည်းနည်းပါအရှာရဲ့ရုပ်ရှင်ကဟိုဒီလိုမျိုးသူ့ရဲ့အများကြီးရသွားတဲ့အတွက်လည်းအရင်အားကျစရာကောင်းတယ်နောက်တစ်ခုကကျတော့ဟို nominate လောက်ခံရတဲ့ကဘာကျော် director ကြီးတွေနဲ့လေဟို nominate လောက်ခံရတယ်ဆိုတော့အော်ဒါအလုံးကသူတို့အတွက်တော့မပြောတတ်ဘူးတော့ကိုယ်ရဲ့အတွက်ကတော့လုံးဝတရားအော်အခွင့်အရေးရှိပါလားဆိုတဲ့စိတ်ကလေးရောရှိအောင်ပေါ့နော်သူတို့လောက်တော့မတော်သေးပါဘူးဒါမဲ့လေအဟိုအဲ့ဒီလမ်းကြောင်းကိုမြင်ရတဲ့ခါကျတော့အဲ့လိုလမ်းကြောင်းမျိုးကတော့ဒါဟိုစူးစမ်းခွင့်ရှိတယ်ပေါ့ဖြစ်သွားတာမဖြစ်သွားတာလည်းကိုယ့်ရဲ့အမှုပညာတော်ဆိုတာစူးစမ်းတိုင်းလည်းမရဘူးပေါ့နော်ထဲလာလာမှလေသူတို့ထဲလာကြတော့လုံးဝအကြီးကြီးပေါ့ကိုယ့်ရဲ့ထဲလာတိတိလေးပဲပေါ့နော်ဆိုတော့အဲ့ဟာနဲ့တော့ဟိုရှင်ကျင်မှရှင်လို့ရမယ်ဒါမဲ့ဖြစ်ခွင့်ရှိတယ်ဆိုတာလေးသိလိုက်ရတာကအရန်ဟိုဘယ်လိုပြောလဲစူးစမ်းခြင်းစိတ်တွေအရန်များပြီးအဲ့လမ်းကြောင်းကြီးကိုပဲသွားချက်တယ်အမြင်အပင်းနေရဲ့ပြိတ္တကိုတော့အရန်ချင်းချင်းတူပါရဲ့အကယ်ဒမီလည်းမမန်းထားပါနဲ့ဘာမှလည်းမဖြစ်ပါနဲ့ပေါ့နော်ကိုလည်းမမန်းထားသလိုသူတို့လည်းအာနေတတ်မယ်လို့ထင်ပါရဲ့အားလုံးဟိုကျညမမလေးနဲ့ယောဂကင်းပြီးတော့အေးချမ်းသာရပါစေလို့ဆုတောင်းပေးပါတယ်